အိမ်တော်ပြုတော့မယ်တဲ့ပြောတော့ကိုဖန်နေကအောက်ကနေပြီးတော့လောင်ကုန်ရတည်တာမှအိမ်တော်ပြုပါနဲ့အိမ်တော်ပြုမဟုတ်ဘူးအိမ်တော်ပြုသေးဘူးဝမလေးပြောပြတာပဲရှိသေးတာအဲအချစ်သူရှိတာလို့မင်းတို့ရှိတယ်လို့ဖြေလိုက်တာဒါပဲရှိတယ်အဲ့ဒါကိုကိုမအဆူရိခံနေရတယ်လှုပ်လှုပ်ရှားရှိလှုပ်တယ်သွားရှားရှိသွားတယ်ပြောရှားရှိလည်းမတင်တော့သူစိတ်ညစ်ရှားရှိလည်းမတင်တော့ဒီတိုင်းလေးပဲနေတတ်သွားတာပေါ့နော်တိတ်ပြီးတော့လူတွေကိုလည်းရှင်မဖွင့်တော့ရှင်ဖွင့်လိုက်တဲ့လူတယောက်ကအခုအတွက်ကိုနောက်ကျတော့ဒါနဲ့ထိုးတဲ့လူလည်းဖြစ်ကောင်းဖြစ်လာနိုင်တယ်ကတူကဘလို့နားနဲ့နားထောင်တာလဲကို့ပေါ်မှာကောင်းတဲ့စိတ်နဲ့နားထောင်တာလားမကောင်းတဲ့စိတ်နဲ့နားထောင်တာလားရှိသေးရဲ့အဲ့တော့ကိုကတိတ်လေရင်မဖွင့်ဖြစ်တော့သူကို့ကြောင်းလေသူများတိတ်မပြောဖြစ်တော့တေချာသွားပြီလားโอเคလာခဲ့လာခဲ့ရိတ်ဆက်ပြီမယ်โอเคငါလက်ထဲမှာရှိနေပြီโอเคငါဘွားရေတေချာသွားပြီโอเคပြီးပြီအခုဘာမှမတေချာဘဲနဲ့ဟုတ်တယ်မလားဘာလုံးမှာလဲဟုတ်တယ်မလားအဲ့ကကြတော့တေချာသွားပြီဆိုတော့တနေ့ချင်အကုန်လုံးပြောပြမှာစိတ်ရပုံနဲ့ PAPS Creation YouTube Channel မှာလူပညာရှင်များရဲ့စိတ်ဝင်စားဖွယ်ရာသတင်းအသောရများနှင့်ချားတော့အစီအစဉ်ကောင်းများစွာကိုတင်ဆက်ပေးနေတာဖြစ်လို့ AAPX Creation YouTube Channel မှာတော်ညာများထည့်သွင်းလို့ပါကဖုန်းနံပါတ် 0996598499 ကိုဆက်သွယ်ဆုံးဖြတ်မိနိုင်ပါတယ်ရှင်။တရင်ချွန်လည်းမကြွသေးပါဘူး။တရင်ချွန်လည်းမကြွသေးပါဘူး။ဒီတိုင်းစိတ်ကူးလေးကိုရှာဖြေမိရပါ။အဲ့ဒါကိုအိမ်တော်ပြုတော့မယ်ဆိုတဲ့တရင်နေထွက်နေလို့အိမ်တော်ပြုသေးပါဦး။လုပ်တွေအများကြီးလုပ်အောင်မယ်။လုပ်တွေအများကြီးလုပ်ဖို့ plan လေးဆွဲထားရရှိရအကောင်းဆုံးလုပ်တွေအများကြီးလုပ်ပြီးပြိတ္တနဲ့တူတူရှိနေမှာပါလို့ကွာပေါ့လေဒီလိုပဲအမနေအချင်းချင်းပြောတဲ့စကားဆိုမယုံနဲ့သူကပိုတော့စိတ်ထိုးတယ်အချင်းချင်းပိုစေးထိုးတယ်အဲ့တော့မယုံနဲ့ဒီမှာပြောတာကိုယုံချစ်သူရှိတာကိုလည်းကိုယ်နိုင်စရာလည်းမရှိဘူးပေါ့နော်ဒါပေမဲ့အိမ်တော်ပြုတ်ကအများကြီးလိုသေးတယ်ရွှေဘိုးတွေရွှေဘိုးလုပ်တယ်လောက်ကအောင်မယ်ရွှေဘိုးစူးစားရအောင်မယ်အဲ့တော့ရွှေဘိုးလုပ်စရာလေးအများကြီးရှိသေးတယ်အိမ်တော်လည်းမပြုတ်သေးဘူးအိမ်တော်ပြုတ်ဖို့လည်းအစီအစဉ်မရှိဘူးအင်တာဗျူးထဲမှာမေးရင်အိမ်တော်ပြုတ်လို့ရှိရင်ဘယ်လိုလေးလုပ်ချင်တယ်လို့မေးလို့ရွှေဘိုးကပြောပြလိုက်တာကြည့်ကြည့်ရေမလို့ချင်မူအသက်ရွယ်တစ်ခုရောက်လာပြီအေးစစ်လေးပဲသွားကျင်နေအဲ့လိုလေးဖြေလိုက်မိတာအိမ်တော်ပြုတော့မယ်ဆိုပြောတော့ကိုဖန်နေကအောက်ကနေပြီးတော့လောင်ကုန်ရတည်တာမှအိမ်တော်ပြုပါနဲ့အိမ်တော်ပြုမဟုတ်ဘူးအိမ်တော်ပြုသေးဘူးဝမလေးပြောပြတာပဲရှိသေးတာအချစ်သူရှိတာလို့မင်းတို့ရှိတယ်လို့ဖြေလိုက်တာဒါပဲရှိတယ်အဲ့ဒါကိုကိုမအဆူရိခံနေရတယ်အိမ်မော်ဒါဖြစ်တတ်ပါတယ်ဒါကလည်းကိစ္စမရှိပါဘူးအဓိကတော့ပေါ့နော်ဘလို့ခေါင်းမလဲဟိုပြိသက်တွေကိုလည်းကျေးဇူးတင်ပါတယ်ဒီနေ့ဒီချိန်ထိကိုယ်ချစ်ပေးကြတယ်စိတ်ပူပေးကြတယ်တချို့ဆိုလဲအိမ်အောင်ကြောက်သွားမှာရိစရသွားမှာနှမျောကြတယ်ပေါ့နော်ဒါပေမဲ့ရွှေဖို့လောက်တာအလုတ်ကအလုတ်ပေါ့နော်ကျန်တာရွှေဖို့က personal နဲ့အလုတ်နဲ့ရောအမြဲတမ်းခွဲထားတယ်အာ fan တွေကို fan လို့ fan တွေကိုချစ်တယ်မိသားစုချစ်တယ်အကိုချစ်သူချစ်တယ်ကိုလို့ကိုချစ်တယ်ကိုခင်ရမိသားစုချစ်တယ်တယောက်နဲ့တယောက်ချစ်တာချင်းအကန့်ချင်းအကန့်ချင်းမတူဘူးထောင်တော့မရောရှက်ချင်ဘူးပေါ့နော်အဲ့လိုမျိုးလေးရှိရဲအဲ့လိုမျိုးဆိုတော့တချို့ fan တွေကတော့ခါလေးကြလို့ရှိရင်အာရီစားထားလို့အာမပေးတော့ဘူးလို့ချစ်သူရလို့အာမပေးတော့ဘူးဆိုတော့စိတ်မထားတတ်တဲ့ fan တော်တော်များများတငယ်ချင်းတော်များများနဲ့တွေ့ဘူးတဲ့ဒါမဲ့လူဆိုတော့ကိုယ့်ဘဝကိုရှောက်ကြတာလေဟုတ်တယ်မလားကိုယ့်ဘဝကိုရှောက်ကြတာကိုယ့်လို့ကိုယ့်လောက်ကြတာဟိုချစ်တဲ့အချိန်ကိုယ့်နာကိုရောက်လာလေကိုယ်ကလက်ခံတယ်မချစ်တော့လို့ကိုယ့်ဘေးကထွက်သွားလေကိုယ်လက်ခံတယ်ဒါပေမဲ့ရွှေဘိုးတို့တည်ဟုတ်ဘလို့ခေါမလဲ98,500ကိုတော့ရှင်လို့မရအောင်98ကိုလည်းချစ်တာပဲ1,500ကိုလည်းချစ်တာပဲအဲ့တော့မိသားစုကိုချစ်တာနဲ့တငယ်ချင်းကိုချစ်တာနဲ့ဖန်တွေကိုချစ်တာနဲ့မတူပြန်ဘူးချစ်တာချင်းတူတူပဲအဲ့တော့လူဆိုတာကတော့ဘလို့ခေါမလဲဆိုတော့လေဟိုစိတ်ကိုထားတတ်ဖို့ရည်ကြီးရွှေဘိုးဆိုလည်းဒီလိုပဲစိတ်ကိုထားတတ်တယ်အဲ့တော့ကို့ဘွားကြီးမှာလူတွေဝင်လာလဲကိုကနွေနွေထွေးထွေးနဲ့ကြိုးဆိုပြန်ထွက်သွားရင်လည်းဩစိတ်မကောင်းဖြစ်အောင်လေကျန်တာဘာမှမတတ်နိုင်ဘူးရွှေဘိုးတို့ကအလုပ်ကိုဆက်လုပ်ကြမှာမမတို့မေးတို့အိမ်တော်ပြုတ်ရဲပါညာဆိုမတိကြတဲ့အရာကြီးတစ်ခုပေါ့နော်အခုချစ်တယ်နောက်နေ့ချစ်ချင်ပါနဲ့ချက်မှာနောက်နေ့သူ့ဘဝနဲ့ကိုဘဝနဲ့မတိုက်ဆိုင်လို့ကွဲရင်လည်းကွဲသွားမှာပဲအဲ့တော့ရွှေဘိုးကအရာအားလုံးမျှော်လင့်မထားဘူးမမရဲ့အဲ့ဒါကြောင့်မို့ရွှေဘိုးဘာမှမပြောတာဘာတိကြလဲအလုပ်တွေကောင်းဆုံးလုပ်မယ်ဒီနေ့ကပိုတိကြတယ်လေပစ္စုပ္ပန်မှာပဲနေတယ်ရွှေဘိုးလည်းစုံမကြပစ္စုပ္ပန်မှာပဲနေပစ္စုပ္ပန်မှာပဲအနာဂတ်တွေအများကြီးမတွေးနဲ့အတိတ်ကိုလည်းမတွေးနဲ့ပစ္စုပန်မှာပဲနေရွှေဘိုးတနေ့ဒီနေ့ဘာလုပ်ရမလဲဒါမှမဟုတ်ဒီအခုစကားအတွက်ဘာလုပ်ရမလဲရွှေဘိုးဒီထိုင်မသိန်းကြောင်ညာရဲ့အတွက်ကွန်မန်ဒန့်ပြန်သွားရမယ်အတချင်းဆိုဖို့အတွက်ကိုရွှေဘိုးနေတချင်းဆိုဖို့အတွက်ကိုရွှေဘိုးလောက်ကမယ်ရွှေဘိုးကိုပိုင်းတချင်းအတွက်ကိုရွှေဘိုးလောက်မယ်ရွှေဘိုး product တခုထုတ်ဖို့ရှိရဒါတွေအတွက်ကိုရွှေဘိုးလောက်နေရပေါ့နော်အဲ့တော့တခြားအရာတွေရွှေဘိုးသိပြီးတော့မတွေးထားအောင်ကိုချစ်တယ်ကိုနဲ့တားဆတာဖြစ်တယ်အာကိုမခွဲနိုင်ဘူးဆိုကိုပြီးနောက်မှရှိမယ်အော်သူနဲ့ကိုနဲ့အဆင်ပြေလို့ကိုနာထွက်သွားတယ်ဆိုလဲ AC ထွက်သွားခွင့်ပြုတယ်အဲ့တော့မတိကြတဲ့အနာဂတ်ကိုရွှေဘိုးကအရင်တွေးတော်ပြီးစိတ်ကူးနေရင်ပြီးတော့စိတ်ကူးရင်ကမအရွယ်မဟုတ်တော့ဘူးလေမမရဲ့မငယ်တော့ဘူးလေအလုံးနဲ့ပဲအကောင်းဆုံးစူးစမ်းမယ်အရွယ်ရောက်နေပြီဆိုတော့အလုပ်ကိုပဲအကောင်းဆုံး
ရွှေဘိုးစူးစားမှာပါအလုပ်ကိုပြည်သက်နယ်နဲ့တူတူရှိနေပါအခုချိန်မှာဘာမှဟိုရွှေဘိုးရင်ပြောင်းလဲသွားတာမရှိပါဘူးဟုတ်ဟုတ်မောအမသေးချာမသေးချာဘူးဆိုတာဒီလိုမနော်အဲ့ဒါနဲ့ပတ်သက်ရွှေဘိုးမဖြည့်ခြင်းဆိုတာလေရွှေဘိုးရဲ့ privacy ဖြစ်နေတာပေါ့နော်မီဒီယာတွေထဲမှာရွှေဘိုးရဲ့တငယ်ချင်းတွေရွှေဘိုးရဲ့အလုပ်အကြောင်းတွေပဲရွှေဘိုးပြောပြတယ်တန်တဲ့ဒီဟိုချစ်သူအကြောင်းတွေရွှေဘိုးဒီတန်တဲ့အကြောင်းတွေတိတ်မပြောပြဘူးဆိုတာဒါ privacy ပေါ့နော်ဒါကိုမဟုတ်တဲ့တခြားလူတယောက်ကိုကိုပြောပြရမှာဆိုတာသူ့ရဲ့ခွင့်ပြုချက်ဆိုတာလိုအပ်တယ်အာသူကြိုက်လားမကြိုက်လားဆိုတော့လိုအပ်တယ်နောက်တစ်ခုကကိုအိမ်တော်ပြုတ်သွားပြီတေးစားသွားပြီအာကိုလက်ထဲတဲ့သူရောက်နေပြီသူ့လက်ထဲမှာလည်းကိုရှိနေပြီဆိုတဲ့အချိန်ကြမှာကိုပြောပြကျင်တယ်မတေးကြတဲ့ຢာတစ်ခုမှရဲ့ဟုတ်တယ်မလားမတေးကြဘူးဆိုတာလူတွေမတေးကြတာမဟုတ်ကံကိုမယုံတာအဲ့တော့ကံဆိုတာဘာဖြစ်မလဲဆိုတာမသိရဲ့အချိန်မှာကိုဘာတော့ပြောလိုက်စကားရအဖတ်တင်တာမရှိပါလေအဲ့တော့သူကသူတိုင်းလေးပဲကောင်းတယ်ကိုကလည်းကိုဘွားလေးကိုပဲကောင်းတယ်အလုပ်တူတူလုပ်ကြမယ်အတူရှိဖို့ကံပါလိုက်အတူရှိသွားလိမ့်မယ်အဲ့ခါကျရင်သိရမှာပါဘာကြီးစိတ်လုံးညာလဲအရွယ်တစ်ခုရောက်လာပြီပေါ့မရေငငယ်တော့20ကျော်တော့တော့ဟုတ်တယ်မလားဟိုဘယ်လိုခေါ်မလဲစိတ်ခံစားချက်ဆိုလဲတင်လိုက်တယ်အာပျော်ရဲဆိုလဲတင်လိုက်တယ်ဟာလာကိုအလုပ်တွေရတယ်တင်လာအခုကျတော့အဲ့လိုမဟုတ်ဘူးကောက်ကိုကိုလေးပဲသွားတယ်လှုပ်လှုပ်ရှားရှိလှုပ်တဲ့သွားရှားရှိသွားတယ်ပျော်ရှားရှိလည်းမတင်တော့သူစိတ်ညစ်ရှားရှိလည်းမတင်တော့ဒီတိုင်းလေးပဲနေတတ်သွားတာပေါ့နော်တိတ်ပြီးတော့လူတွေကိုလည်းရှင်မဖွင့်တော့ရှင်ဖွင့်လိုက်တဲ့လူတယောက်ကအခုအတွက်ကိုနောက်ကျတော့ဒါနဲ့ထိုးတဲ့လူလည်းဖြစ်ကောင်းဖြစ်လာနိုင်တယ်ပြတူကဘလို့နားနဲ့နားထောင်တာလဲကို့ပေါ်မှာကောင်းတဲ့စိတ်နဲ့နားထောင်တာလားမကောင်းတဲ့စိတ်နဲ့နားထောင်တာလားရှိသေးရဲ့အဲ့တော့ကိုကတိတ်လေရင်မဖွင့်ပြတော့သူကို့ကြောင့်လေသူများတော့တိတ်မပြောပြတော့တေချာသွားပြီလားโอเคလာခဲ့လာခဲ့ဖိတ်ဆက်ပြီမယ်โอเคငါလက်ထဲမှာရှိနေပြီโอเคငါဖော်ရတေချာသွားပြီโอเคပြီးပြီအခုဘာမှမတေချာပဲနေဟုတ်တယ်မလားဘာလုံးမှာလဲဟုတ်တယ်မလားအဲ့ခါကျတော့တေချာသွားပြီဆိုတော့တနေ့ကျရင်အကုန်လုံးပြောပြမှာစိတ်ရပုံနဲ့နားလဲပါရွှေဘုရအနုပညာလို့လုပ်တဲ့အချိန်မှာဟုတ်ဘလို့ခေါ်မလဲဒါတွေကိုနားလေပေးမှလည်းအဆင်ပြေမှလေအဲ့တော့ဘလို့ခေါ်မလဲဆိုတော့ဘာမှတိတ်ပြီးတော့ဟိုပြောတာဘာမှမရှိဘူးသူကတော့ပြောနေသေးတယ်ချစ်သူမရှိဘူးပဲဖြေလိုက်ပါတယ်ဘယ်သူနဲ့ပဲရှစ်ရှစ်တယ်ဘာမှမပြောဘူးလေအော်ကိုကအားနာတယ်လေဟုတ်တယ်မလားကိုကအားနာတယ်ဘာလို့လဲဆိုတော့ဟိုသူရှိနေရဲဆိုတော့ကိုကဟိုကိုရင်ထဲမှာလည်းအမြင်နဲ့သူရှိနေတယ်ကိုနဲ့ကိုကိုလည်းရှိနေရဲဆိုတော့သိစေချင်တယ်အဲ့တော့တခြားလာမယ်ဟိုဘလို့ခေါ်မလဲကိုလာမဲ့လူလေကိုတားလိုက်တာပေါ့တနည်းအားဖြင့်တားလိုက်တာ ਨੇ အတူတူပဲလေကိုကသူတယောက်တည်းရှိရတယ်ပြည့်စုံတယ်လေအဲ့ခါကျတော့ဟိုတခြားအရာတွေလာမဲ့အရာတွေတားလိုက်တာ ਨੇ လည်းအတူတူပဲဆိုတော့ကိုစိတ်ကလုံခြုံတယ်အေးဆေးပဲဒါကသူနဲ့ယူပြစ်မယူပြစ်ဘူးဆိုတာမှအဲ့ဒါအခုဖေးရမှာတော့ပြောတယ်ယူပြစ်မယူပြစ်ဆိုတာဒါသူကန်တယ်သူသွားမှာပဲဘာဖြစ်လာမလဲဆိုတာလူလည်းမသိဘူးဟုတ်တယ်မလားအဲ့တော့ရွေးချယ်ရမယ့်အလုပ်ကကိုရီအလုပ်ဆိုပေမဲ့ကံပေါ်မှာမူတည်ပြီးအရာအောင်းလုံးဖြစ်တည်သွားမှာဆိုတော့သူကန်တိုင်းပဲသူသွားမှာရွှေဘိုးအဲ့ဒါအသားရည်နဲ့ပတ်သက်ပြီးတော့ brand လေးတခုထုတ်ဖို့ရွှေဘိုးကိုနိုင်လည်းတောင်းနေရဲအဲ့တော့2025မှာလုပ်ဖို့စူးစမ်းနေရဲပေါ့နော်အဲ့လိုမျိုးစူးစမ်းနေရဲဆိုတော့ဒါလေးကဟိုအကောင်လုံးအခုဆိုရင်အယောင်လေးရွေးတာဘာတွေရွေးတာပေါ့အဲ့လိုကြီးလုပ်နေရဲဆိုတော့တည်တည်ကြာလေးတည်ရသွားတဲ့ခါကျမမတို့မီဒီယာတွေကိုရွှေဘိုးအတိအကျလေးပြောပြပေးပါမယ်ဟုတ်အမျိုးသမီးတွေအတွက်လည်းတောက်လို့ရတယ်အမျိုးသားတွေအတွက်လည်းတောက်လို့ရတယ်ဒါလေးအနှာပါအတွက်အသားရည်အတွက်ကိုရွှေဘိုးတို့ထုတ်မဲ့အရာလေးတခုဖြစ်တယ်ပေါ့နော်ဆက်အဲကဲဟုတ်တယ်စမ်းတောက်နေရ3လလောက်ရှိပြီအဓိကကိုလုံးမဲ့အရာတခုကိုယ်တိုင်စမ်းတောက်တာကောင်းတယ်လေကောင်းကျိုးဆိုးကျိုးအခုရွှေဘိုးမျက်နှာရောဝါချန်လုံးဝမရှိတော့ဘူးမဲ့ကြောက်တွေပါလာတယ်အဲဒါတွေကဒီဆေးတွေကြောင့်လဲပါနိုင်တယ်ပေါ့အဲ့တော့ဒါဟောတေချာလေးရွှေဘိုးတို့ဒီလုံးမဲ့ဆိုတဲ့ခါကျမှပြပြမယ်နော်မမနော်ဟုတ်သူများစကားကိုနားယောင်ပြီးတော့ကိုရှင်တမ်းမဲ့ဆိုရင်သူများနှာခေါင်းပေါက်နဲ့ကိုအသက်ရှင်နေတာပေါ့ဟုတ်သားပါတော့ရှိပိုးတဲ့ relationship ချစ်သူနှစ်ယောက်ကြာမှတခြားလူတွေသွေးထိုးတဲ့သူတွေဝင်လာမှာပဲအနောက်ရှက်တွေဝင်လာမှာပဲတခုပဲရွှေဘိုးကပြောလိုက်တယ်အနောက်ရှက်တွေဝင်လာလို့သူများဘေးစကားနားယောင်လို့ကိုရီအချင်းချင်းသွေးခွဲသွားကြတယ်လမ်းခွဲသွားကြတယ်ဆိုရင်လည်းကြည်နဲ့တယ်ဘာကြောင့်လဲဆိုတော့ဆော့ဆော့စီစီစိတ်ထက်ကိုတိလိုက်ရတယ်လေအော်တိရမလားအဲ့ခါကျတော့ဟိုဒီနေရာမှာဒီဇလန်းဒီလိုပြီးသွားတယ်ဆိုလဲဒါကောင်းတဲ့အရာဖြစ်လာတာပဲအော်တမဟုတ်ဘူးဘလောက်ပဲသွေးထိုးတော့ကိုကတော့သူ့ချစ်တယ်သူ့လက်ကိုဆွဲထားရင်ပျော်တယ်ဆိုလို့ရှိရင်ဒါသူ့စိတ်ကပိုတတ်ပါတယ်ဒါကိုသူ့နားမှာနေဖို့အတွက်ကိုပို့ပြီးတော့ဟိုတေချာသွားတယ်ဒီလိုပဲရွှေဘိုးဆိုလည်းအဲ့လိုပဲဟိုလူကပြောဒီလူကပြောချင်တာပြောရွှေဘိုးနားမယောင်သူများနှာခေါင်းပေါက်နဲ့ကိုအသက်မရှင်ကိုလုံးချင်တာကိုလုံးတာကိုပြစ်ကိုခံမယ်တစုတို့တစောက်ကန်းထဲမှာပါတယ်ပေါ့နော်တိတ်နားယောင်နေတာပါပြီးရွှေဘိုးကဒါလုံးချင်တယ်ဟိုကလုံးချင်တယ်သူများအဲ့ဒါမလုံးနဲ့မကားမို့ဟိုကလုံးဒီကလုံးဆိုလဲဟွကိုလို့ချင်တာကိုလို့လိုက်တာပဲ။သူများစကားတိတ်နားရောက်နေမှလည်းမပါဘူး။ရိုင်းလိုက်ပြီးတွေးပြီးစိုက်ကိုတွေဖောက်ထည့်တယ်မှလည်းမပါဘူး။တခါလေးကျလူစောစိတ်ခံစားချက်တော့ရှိတာပါ။ခဏပါပြီးပြီးသွားတာပဲ။ကိုကအဲ့လိုမျိုး။အော်ဟီဟာဟာပြန်ဖြစ်သွားတာပဲ။အဲ့လိုမျိုးဆိုအဆင်ပြေပါတယ်မှဟုတ်။ရုပ်ကအကောင်းဆုံးကြိုးစားပါမယ်။ဒီရမက်ကကြိုးထဲမှာလည်းမတူတဲ့ character မတူတဲ့လောင်ရမယ့်ဇာတ်တစ်ခုဖြစ်တဲ့အတွက်ကြောင့်မလို့ရုပ်ကအကောင်းဆုံးကြိုးစားပါမယ်ရှင်။
AIPF Creation YouTube Channel မှာလူပညာရှင်များရဲ့စိတ်ဝင်စားဖွယ်ရာသတင်းအကြောင်းများများနဲ့အခြားသောစီးတင်ကောင်းများစွာကိုတင်ဆက်ပေးနေတာမို့ Subscribe လေးလုပ်ထားပေးဖို့မိကြပါနဲ့ဦးနော်။